ဒီနေ့ညနေတော့ကျွန်တော်တို့နေရာစီးတီမတ်ကိုပြေးပြီးတော့ဈေးတော့ရပါမယ်ဗျာလာပြဘလိုက်ပြန်မယ်ဘိုက်ဆောင်နေโอเคပြန်မယ်ခဏပါအားလုံးအင်္ဂါဟင်းချက်စားပါမယ်ကိုကိုချက်ကျွေးရဲ့ဟင်းစားရအောင်